ဒီနေ့ကို minor triad chord တွေကြောင်းသွားမယ် minor triad chord ဆိုရဲ chord ကဘယ်လိုလဲဆိုရင်သူကအရှိက major triad chord ပေါ့နော် major triad chord ရဲ့အလဲက note တွေအကုန်လုံးကို one hashtag လျှော့လိုက်ရင် minor triad chord ကိုရပါတယ်သူကကြတော့သူ့ရဲ့ formula ကဘာလဲဆိုရင် root note or unison root note or unison ကကိုတွက်မဲ့ note ရဲ့ first note minor တက် major တက်မဟုတ်တော့ဘဲနဲ့ minor တက်ဖြစ်သွားမယ်သူကကိုတက်တဲ့ note ကနေပြီးတော့3 hashtag note ကို3 hashtag note ပေါ့နော်3 hashtag မြောက် note ဖြစ်ပါတယ် perfect fit က7 hashtag ကိုတွက်မဲ့ chord ရဲ့7 hashtag ဖြစ်ပါတယ်ပြီးတော့ minor တွေကိုရေးတဲ့အခါကျရင် A ရဲ့အောက်မှာ M အသေးလေးနဲ့ရေးတယ် B ရဲ့အောက်မှာ M အသေးလေးနဲ့ရေးကြပါတယ် A minor chord B minor chord ရေးကြတယ်သူက chord အကြီးရေးတဲ့ပုံစံပေါ့နော်သူ့ရဲ့ chord ထဲမှာ triad chord ဖြစ်တဲ့အတွက် note 3ခုကထပ်ပြီးတော့ခွဲပြီးတော့ပါတာဖြစ်တယ်ပေါ့နော်အဲ့တော့ A minor chord ကိုအရင်တွက်ကြည့်အောင် A minor chord ကိုတွက်မှာဖြစ်တဲ့အတွက် A ကနေပဲစယူရမယ် root note or unison က A chord A ပဲဖြစ်တယ်ပေါ့နော် root note or unison note လေးက A ပဲဖြစ်တယ်minor တက်ကကြတော့ A ကနေပြီးတော့3 hashtag ဆိုတော့ A sharp or B flat ပြီးရင် B ပြီးရင် C ရောက်စီရောက် y note က minor တက် note ဖြစ်ပါတယ်ပြီးရင် perfect fit က7 hashtag C မှာက3 hashtag ဆိုတော့ C sharp or D flat မှာက4 hashtag D မှာ5 hashtag D sharp or E flat မှာD sharp or E flat မှာ6 hashtag E မှာ7 hashtag perfect fit ဆိုတဲ့ note လေးနေရာမှာ E ရပါတယ်အဲ့တော့ A minor chord မှာဆိုရင် A ပါမယ် C ပါမယ် E ပါမယ် A C E ဆိုတဲ့ chord လေးအကုန်လုံးကိုပေါင်းပြီးတော့ဒီလိုမျိုး A minor chord ဆိုပြီးတော့ရေးလိုက်တာပေါ့နော် A minor chord မှာဗာ note တိတိလေးပါလဲဆိုရင် A chord A ပါမယ် C ပါမယ် E ပါမယ်တော့နောက်ထပ် chord တစ်ခုဆိုရင်ဗာရေးမလဲဗာ chord တက်ကြည့်မလဲဆိုရင် E minor chord ကိုတွက်ကြည့်မယ် E minor chord ကိုတွက်မှာဖြစ်တဲ့အတွက် E minor chord ကိုရေးတဲ့အခါကျရင်ဒီလိုမျိုးလေးရေးပါတယ် E minor chord ကိုတွက်တဲ့အခါတွက်မှာဖြစ်တဲ့အတွက် root note or unison က E ပါပဲတော့ minor တက်ကကြတော့ E ကနေပြီးတော့3 hashtag ဆိုတော့ E ပြီးတော့ F မှာဆိုရင်1 hashtag F sharp or G flat မှာဆိုရင်2 hashtag 3 hashtag မြောက်မှာ G ရှိနေပါတယ်အဲ့တော့ minor တက် note မှာရလာတဲ့ note တွေက G ဖြစ်ပါတယ်ပြီး perfect fit က E ကနေပြီးတော့7 hashtag ဆိုတော့ E ကနေ G မှာဆိုရင်3 hashtag ဆိုတော့ G sharp or A flat မှာဆိုရင်4 hashtag A မှာဆိုရင်5 hashtag A sharp or B flat မှာဆိုရင်6 hashtag B မှာဆိုရင်7 hashtag မြောက်မှာရလာတဲ့ note လေးက B note ဖြစ်ပါတယ်အဲ့တော့ E minor chord ထဲမှာဆိုရင် E G B ဆိုတဲ့ chord note တိတိလေးတွေပါဝင်တယ်ပေါ့နော် note တိတိလေး3ခုပေါင်းလိုက်မှာ E minor chord ဆိုတာဖြစ်လာတာဖြစ်ပါတယ်အဲ့တော့ chord တွေကိုတီးတဲ့အခါကျရင်သုံးလုံးတစ်ပြိုင်တည်းတီးရတယ်ဂီတာမှာဆိုရင်လည်း E minor chord ကိုနှိပ်တဲ့အခါကျရင်ဒီလိုလက်ခလဲနဲ့ဒီလက်ချွတ်နှိပ်တယ်ပေါ့နော်တနေ့ဟာတွေကို open ပါလို့ထားလဲဆိုရင်သူက E သူ့ရဲ့ကြိုးနာမည်တွေက E က open ဆိုရင်ဟိုကအဲ့ကြိုးလိုက်နှိပ်ပေးကြမလို့အဲ့လိုမျိုးတွားတယ်ပေါ့နော်ဂီတာမှာဆိုရင်piano ပေါ်မှာဆိုရင်ဒီ note 3လုံးကိုပဲတွားနှိပ်ပေးစရာလို့ပြီးတော့ minor triad chord မှာဆိုရင်နောက်ထပ် minor triad chord တစ်ခုဖြစ်တဲ့ D minor triad chord ကိုတွက်မယ် D minor triad chord မှာဆိုရင် root note or unison ကတော့ D ပဲ D minor triad chord ကိုရေးတဲ့အခါကျရင်ဒီလိုလေးရေးပါရပြီးရင် minor တက်ကကြတော့ D ကနေပြီးတော့3 hashtag ဆိုတော့ D sharp or E flat မှာဆိုရင်1 hashtag E မှာဆိုရင်2 hashtag F မှာဆိုရင်3 hashtag ဖြစ်ပါတယ်အဲ့တော့ minor တက်မှာဆိုရင် minor တက် D ရဲ့ဒုတိယ second note မှာဆိုရင် F ဖြစ်ပါတယ်ပြီးရင် perfect fit မှာဆိုရင်7 hashtag ဆိုတော့ F မှာက3 hashtag မြောက်ဆိုတော့ F sharp or G flat မှာဆိုရင်4 hashtag G မှာဆိုရင်5 hashtag G sharp or E flat မှာဆိုရင်6 hashtag A မှာဆိုရင်7 hashtag ဖြစ်ပါတယ်အဲ့တော့7 hashtag note ရလာပြီအဲ့တော့ DFA ဆိုတဲ့ note လေးတွေမှာ7 hashtag DFA ဆိုတဲ့ D minor chord မှာ DFA ဆိုတဲ့ note လေးတွေပါဝင်တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် A minor ပြီးသွားပြီ E minor ပြီးသွားပြီခုနက D minor chord မှာဆိုရင် D minor chord ပြီးသွားပြီ D F A ဆိုတဲ့ chord လေးတွေပါဝင်တယ်အဲ့တော့ကျန်တဲ့ chord လေးတွေကိုကိုကတွက်ပြီးတော့အင်စာထပ်ပေးခြင်းလည်းရတယ်ပေါ့နော်ထပ်ပေးပြီးတော့ကိုပြင်စစ်ပြပါပေါ့နော်ထပ်ပေးရလို့ရပါတယ် group ထဲမှာအင်စာထပ်ပေးထားလို့ရပါတယ်ကျန်တဲ့ chord လေးတွေကိုကိုအဖြေရှာကြည့်ပေါ့နော်